champion, we take the field now. Unified us, make us feel proud. In the streets, our heads are lifting. As we lose our inhibition, celebration, it surrounds us. Every nation, all around us, singing forever young. Singing songs underneath the sun. Let's rejoice in the beautiful game. And together at the end of the day, we all say, when I get older, I will be stronger. They'll call me freedom, just like a waving flag. When I get older, I will be stronger. They'll call me freedom, just like a waving flag. So wave your flag, now wave your flag, now wave your flag. Oh, heads are lifting. As we lose our inhibition, celebration, it surrounds us. Every nation, all around us, singing forever young. Singing songs underneath the sun. Let's rejoice in the beautiful game. And together at the end of the day, we all sing. When I get older, I will be stronger. They'll call me freedom, just like a waving flag. They'll call me freedom, just like a waving flag. So wave your flag, now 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 wave your flag. ဒီရတဲ့လက်မီချူစီစဉ်မှာတော့ Miss Universe မြန်မာပြိုင်ပွဲရဲ့အလှမယ်လေးတွေကအွန်လိုင်းကနေတဆင့်သူတို့ရဲ့ပြိုင်ပွဲတွေနဲ့ပျော်ပျော်ရွှင်ရွှင်မေးခွန်းတွေမေးရင်ဂိမ်းတွေကစားခဲ့ကြတာကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ခုလာမယ့်ပိုင်းမှာလည်းကြံရှိနေတဲ့ပြိုင်ပွဲဝင်အလှမယ်တချို့နဲ့ပြိုင်ပွဲတွေရဲ့အွန်လိုင်းကနေတဆင့်ဂိမ်းတွေကစားကြတာကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပြန်ကြည့်များရှင်ဒီကနေ့မှာဆိုရင်တော့ပလဲရိုးရဲ့ Miss Universe မြန်မာ2020ပြိုင်ပွဲဝင်အလှမယ်ရရဲ့သူတို့ချစ်လာဆောင်သော fans လေးတွေကိုပလဲရိုးအနေနဲ့ Zoom meeting လေးမှာဖိတ်ခေါ်ထားပါရရှင်အချင်းချင်းစကားတွေပြောကြမယ်မိကွန်လေးတွေမေးမယ်ဆိုအစီအစဉ်လေးပဲဖြစ်ပါရရှင်ဟုတ်ကဲ့ပါကဲအဲ့ဆိုလို့ရှင်အခုချိန်မှာသူတို့တွေလည်းရောက်နေပြီဆိုတော့ပလဲရိုးအခုပဲဒါတွက်လိုက်ကြအောင်နော်โอเคอารมณ์มิงลาวาโอเคป่ะถ้าทีนี้ซีซั่นนี้ก็ปาวินไปด้วยด้วยเจซุตมาเลยปลาเลโก้ก็ยังคงไม่เสร็จไปขึ้นมาเลยญาติมาတော့Miss Face of Beauty Myanmar 2019ทอมปลาเลยันนาไปဖြစ်ပါတယ်ရှင်โอเคပါခုလိုမျိုးပါဝင်ပေးကြတဲ့ကျမတို့ရဲ့အလှမယ် Miss Universe မြန်မာ2020ပြိုင်ပွဲဝင်အသီးသီးမျိုးနယ်ကိုစားပြုလှမယ်လေးတွေရဲ့သူတို့ချစ်လာတဲ့ fan တွေအားလုံးဒီနေရာနေပြီးတော့ခုလိုမျိုးပါဝင်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အစီအစဉ်အားဆိုလို့ရှိရင်တော့ Talk Show and Challenge အစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်လေးနဲ့အကြောင်းကိုပတ်သက်ပြီးတော့အရင်ဆုံးပရိသတ်လေးတွေကိုနည်းနည်းအကျွမ်းတဝင်ဖြစ်အောင်လို့ပလဲမိတ်ဆက်ပေးချင်ပါတယ်ရှင်။ဒီအစီအစဉ်မှာဆိုလို့ရှိရင်တော့ပလဲတို့အနေနဲ့ပေါ့နော်။အာဒါပလဲတို့အခုစုစုပေါင်းဆိုလို့ရှိရင်အလှမယ်ကိုစားပြုအလှမယ်ကိုဦးပါဝင်ပြီးတော့ fan ကိုဦးကိုရွေးချယ်ပေးထားပါတယ်ရှင်။ Miss တဦး fan တဦးကိုပလဲကနေပြီးတော့ဒီလိုမျိုးနှစ်တွဲပေါ့တတွဲအနေနဲ့ pairing လုပ်ပေးမှာပါ။ pairing လုပ်ပေးသွားလို့ရှင်မေကွန်းတစ်ခုကိုမေးမှာပဲဖြစ်ပါတယ်။အဲ့ဒီမေကွန်းကိုထိုပလဲ pair လုပ်ပေးထားတဲ့ Miss နဲ့fan တဦးစီရတာလည်းဖြေဆိုရမှာဖြစ်ပါတယ်။အာဖြေဆိုတဲ့အခါမှာဆိုလို့ရှင်မေကွန်းတစ်ခုမေးပြီးတဲ့အချိန်15စက္ကန့်အချိန်ပေးမှာဖြစ်ပါတယ်။အမြန်ဆုံးနဲ့အမှန်ကန်ဆုံးဖြေဆိုနိုင်သူကိုပလဲရူဘက်ကနေပြီးတော့အာဒါအမှတ်ပေးသွားမှာဖြစ်ပါတယ်ရှင်။ပထမဆုံးဖိတ်ခေါ်မဲ့အလှမယ်ကိုပလဲပြောပြချင်ပါတယ်။အခုဒီကနေ့အာပထမဆုံးမေကွန်းကိုဖြေဆိုမဲ့အလှမယ်ကတော့ Miss Universe တောင်ကြီးကိုစားပြုအလှမယ်ဖြစ်ပါတယ်။မင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့ပါရှင်အဲဆိုရင်အခုညီမလေးရဲ့ကဲဘယ်သူ့ကိုရွေးချယ်ကောင်းမလဲဆိုတော့ဟုတ်ကဲ့ပါအခုပထမဆုံးအနေနဲ့ဒီ username ပိုင်ရှင်ကိုအောင်ပိုင်ဆိုးမင်္ဂလာပါရှင်
ฮัลโหลโอเคป่ะกูยิอ่ะส่วนปลเรื่อยดา Miss Universe ตองจีอละเมลีโอเมเชนเนเมคุนลีดิมีเมียนกวินอขุนยีลียาชิมาสรเอาสติมพี่เอาเมลุยาบะบิตองจีกูซาพี่อนิเนปอนอดี Miss Universe เนมาเดียวเชโปด้วยปอนอบาริจูซาพี่เอาบาริเปลี่ยนเสร็จท้ายสุดแล้วจะไปพิจารณาป่ะเนาะแม่มาเนเน่ดอกโอ้อัตไหนซงป่ะเนาะกูเปลี่ยนเป้ซับใจเนกาเฟเชียลมาล่ะเฟอซิเซมาเว้ยเพียๆอะกางซงရှင်ပြိုင်ထားတယ်กูอัตไหนซงกูถ้าโหยွေးเฉยแก่ไปဖြစ်တယ်အတွက်ကြောင့်กูဒီလမ်းကိုရှောက်มาဖြစ်တယ်အတွက်ကြောင့်แม่มาอัตไหนซงဒီပွဲအတွက်ပေါ့နော်အများကြီးစူးစမ်းထားတယ်အများကြီးပြင်ဆင်ထားတယ် challenge တိုင်းမှာလည်းအကောင်းဆုံးစူးစမ်းခဲ့တယ်အဲဆိုရင်ဘယ်လို challenge လေးစမလားအခုရင်ခုန်နေပြီလားအုံတော့တော့ကဲမတုံပါနဲ့မိကုန်းလေးရလွယ်လွယ်လေးတွေပါကဲအဲဆိုရင်အခုပလဲလက်ထဲမှာကင်ဆောင်ထားတဲ့ဘူးလေးတစ်ခုရှိပါတယ်အဲ့ဒီဘူးလေးမှာဆိုလို့ရှိရင်ပလဲပစ္စည်းလေးတစ်ခုထည့်ထားပါတယ်အဲ့ဒီပစ္စည်းကဘာပစ္စည်းလဲဆိုတာလေးကိုဖြေပေးရမှာဖြစ်ပါတယ်အာဒီထဲမှာတော့ကြိုက်တာထည့်ထားနိုင်တယ်ဆိုတော့ပလဲအနေနဲ့ပထမဦးဆုံးဒါ hint လေးပေးမယ်ပေါ့နော်ဆိုတော့ဒီထဲမှာထည့်ထားတဲ့ပစ္စည်းလေးอ่ะဆိုလို့ရှိရင်သူကပလဲတို့ငငယ်တော့อ่ะဆိုလို့ရှိရင်အဲ့လိုမျိုးအမြန်300ရယ်ကွာဒီပစ္စည်းလေးနဲ့အသုံးပြုပြီးတော့အဲ့လိုမှတ်တာရူပါရူပေါ့နော်တခုမှတ်ချင်တယ်ဗာချင်တယ်ဆိုလို့ရှိရင်အဲ့လိုမှတ်လို့ရတယ်ဆိုတော့ဘယ်လိုပြောနေတဲ့တူတူပေါ့နော်ပလဲတို့အသုံးဝင်တဲ့ပစ္စည်းလေးတခုပေါ့နော်ဆိုတော့ဒါလေးကဘာလေးဖြစ်မလဲဆိုတော့ဘောပင်ဘောပင်ဆိုတာကိုကိုယုံကြည်ပြီလားဘောပင်ဘောပင်လားညီမလေးတောင်ကြီးမပြောင်းတော့ဘောပင်လိုကျင်းသေးပြီလားမပြောင်းတော့ဆိုတာမှတ်ရတာဆိုတော့လေစာအုပ်ကတော့ဘူးတဲ့ထဲလို့မရအောင်ပြေဝါပါပြီရှင်15စက္ကန့်နှစ်ဖက်လုံးဘောပင်လားကျင်းသေးရနော်ကျင်းသေးကျင်းသေးโอเคပါအဲ့ဆိုပြလိုက်မယ်နော်ကဲဒါတော့အလွတ်လေးပါဘောပင်ဖြစ်ပါရဲ့ yeah yeah ကိုကနှစ်ဖက်စလုံးကမှန်ကန်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါပလဲရူမစ်အဖွဲ့ဝင်ရော fan အဖွဲ့ဝင်ရောဘောပင်လို့ဖြေဆိုတဲ့အတွက်ကြောင့်မလို့တမတ်စီရရှိသွားပါတယ်ရှင် congratulations ပါဖြေဆိုပေးရဲ့ဒါညီမလေးရောအကူရောကျေးဇူးတင်ပါတယ်ရှင်နောက်ထပ်မိကွန်းတစ်ခုကိုဆက်ပြီးတော့သွားချင်ပါတယ်နောက်ထပ်မေးခွန်းကတော့နောက်ထပ်အလှမယ်ကိုစားပြုတဦးနဲ့သူ့ရဲ့ဆက်ရတဲ့ fan တဦးကိုထပ်ပြီးရွေးချယ်သွားမှာဖြစ်ပါတယ်။ Okay ပါနောက်ထပ်အလှမယ်ကတော့ Blairu Miss Universe မြန်မာကိုစားပြုကတော့ Loyal Core ကိုစားပြုအလှမယ်ဖြစ်ပါတယ်။ညီမလေးမင်္ဂလာပါ။ကိုယ့်ကိုမိတ်ဆက်ပေးပါအောင်ရှင်။ Okay မင်္ဂလာပါရှင်။ညီမကတော့ Miss Universe Loyal Core ကိုစားပြုနောက်အရှင်ဖြစ်ပါရှင်။ဟုတ်ကဲ့ပါအဲ့ဆိုညီမလေးနဲ့ရှင်ပြိုင်ရမယ့် fan တဦးကိုပလဲဖိတ်ခေါ်ချင်ပါတယ်ဘယ်သူဖိတ်ခေါ်ရင်ကောင်းမလဲဆိုတော့ဟုတ်ကဲ့ပါအခု username a chan လို့ရေးထားတဲ့အကိုမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါပလဲမေးခွန်းတစ်ခုမေးခွင်းရမယ့်အခွင့်အရေးလေးရှိရတဲ့အတွက်ဒါပလဲရဲ့ Miss Universe Like ကိုစားပြုအလှမယ်လေးကိုဗာလေးများမေးချင်တယ်လေရှင်ဟုတ်ကဲ့ပါ like to အလာမယ်အတွက်ဆိုတော့ဟိုပြန်ပွဲအတွက်ပေါ့နော်ဘာတွေပြင်ဆင်ထားလဲပေါ့ဟုတ်ကဲ့မင်္ဂလာပါအကူအေးရှန်ဟိုပြန်ပွဲအတွက်ကပေါ့နော်ညီမအကောင်းဆုံးပြင်ဆင်ထားပါရဲ့ body ဘိုင်းကောပြီးရင် public speaking ဘိုင်းရောအကောင်းဆုံးပြင်ဆင်ထားပါရဲ့ရှင်ဟုတ်ကဲ့ပါရှင်အဲဆိုရင်ဘာပြောစကားလေးပြောပြီးပြီဆိုတော့ challenge အပိုင်းလေးလာမယ်ပေါ့နော်အခု challenge ကကြတော့ဘယ်လဲပုံလေးတစ်ပုံပြမယ်အဲ့ဒီပုံကိုအကုန်မပြဘူးနည်းနည်းလေးအဲ့လိုမျိုးလေးမတိတာတဲ့ပုံလေးတစ်ခုလောက်ပြမယ်ပြီးရင်အဲ့ဒီပုံကဘာပုံလဲဆိုတာကိုဖြေပေးရမှာပါပုံကိုပြတာတဲ့အခါမှာဆိုလို့ရှိရင်5စက္ကန့်ပြတာမှာဖြစ်ပါတယ်ပြီးသွားလို့ရှိရင်ပြန်ပိတ်လိုက်မယ်နော်ပြီးရင်15စက္ကန့်အတွင်းမှာဖြေဆိုပေးရမှာဖြစ်ပါတယ်ရှင်ဖြေဆိုလို့ရပါပြီရှင်15စက္ကန့်စတင်ပါပြီဖြစ်ပါတယ်ရှင် with that ဟုတ်လားကျင်းနေလို့လားကျင်းနေတယ်သူက with that ရဲ့သဘင်ပုံစံမျိုး wave ပုံစံမျိုးအဲ့ဒါ2000ပါလား19တော့ကြည်လိုက်ရ with that ဆိုတဲ့အဖြေကိုဖြေဆိုတဲ့အတွက်ကြောင့်မလုံးမှန်ပါတယ်ရှင်အဲ့ဒါကြောင့်မလို့ fan အဖွဲ့ဝင်ဘက်ကနေပြီးတော့နောက်ထပ်တက်မှတ်ရရှိသွားပါတယ်ရှင် congratulations ပါကျ fan စီကပို့ပြီးတော့ဒါပလဲရူတောက်လျှောက်ကြည့်နေတော့လေမှတ်မိကြရလို့ယုံကြည်ပါရရှင်။အော်ဒေါင်းလုတ်လုပ်ထားတယ်အဲ့ဒါကိုအမြဲတမ်းကြည့်ဖြစ်တယ်။ဟုတ်ကဲ့ပါကြားရတာဝမ်းသာပါရရှင်။ကဲအဲ့ဆိုရင်နောက်ထပ်မေးခွန်းလေးဆက်သွားလိုက်မယ်နော်။အဲ့ဒါကတော့အလှမယ်ဘယ်မျိုးကိုစားပြုရင်ကောင်းမလဲဆိုတော့မော်လမြိုင်ကိုစားပြုအလှမယ်ကိုဖိတ်ခေါ်ချင်ပါရဲ့။မင်္ဂလာပါ။ဒီမလေးမိတ်ဆက်ပေးပါအောင်ရှင်။အားလုံးမင်္ဂလာပါဖက်ကတော့ခိုင်ငင်းထက်ဖြစ်ပါတယ်မော်လမြိုင်ကိုစားပြု
ဖြစ်ပါတယ်ရှင်ဒီတစ်ခေါက်ဒါ fan တူကိုဖိတ်ခေါ်ရမယ်ဆိုရင်တော့အာ username ကိုချောအောင်လို့ရေးထားတဲ့ fan မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါကိုကိုမိတ်ဆက်ပေးပါအောင်ရှင်အော်ကျွန်တော်ကခတ်ချောအောင်လို့ခေါ်ပါတယ်ခင်ဗျာရန်ကုန်ကပါအာအဲ့ဒါဆိုရင်ဘလဲရူဒါဒီနေ့မှာဆိုရင်တော့ဒါမော်လမြိုင်ကိုစားပြုအလှမယ်လေးကိုမေးခွန်းလေးမေးခွန်းရမှာဖြစ်တဲ့အတွက်စတင်ပြီးတော့မေးလို့ရပါပြီရှင်။ဟုတ်ကဲ့အာမမင်္ဂလာပါနော်။ဟုတ်ပါ။ဒီနေ့မော်အာပြီးခဲ့တဲ့2019ခုနှစ်မှာပေါ့လူမဲ့အမျိုးသမီးဆိုစီဗီတီထွန်းစီပေါ့တောင်အာဖရိကနိုင်ငံကမစ်ယူနီဘတ်တရဖူကိုရရှိခဲ့တယ်ပေါ့။အမားတို့ကလည်းဒီမစ်ယူနီဘတ်မြန်မာကိုပြိုင်ရင်းနဲ့မစ်ယူနီဘတ်မြန်မာအနေနဲ့မစ်ယူနီဘတ်ကိုဆက်သွားမယ်ပေါ့အဲ့ခါမှာမနစ်ကဝင်လာဖြစ်တဲ့ဆိုစီဗီနီထွန်စီကိုဘလို့သဘောရပါတလဲပေါ့သူ့ရဲ့တရဖူရရှိမှုဘလို့မြန်မာတလဲအဲ့ဒီမေကောလေးမေးချင်ပါတယ်ဟုတ်ဒီမဒီပြီးခဲ့တဲ့နှစ်ကပေါ့နော်2019မှာအမဆိုစီဗီနီကနေပြီးတော့ထောင်ရသွားတဲ့အချိန်မှာထပ်သိလိုက်တဲ့အရာတစ်ခုကဘာလဲဆိုတော့အလှတရားဆိုတဲ့အရာကဘာလဲဆိုတာသိခဲ့ရတယ်ပေါ့နော်ဒီအလှတရားဆိုတဲ့အရာကဖြူသည်ဖြစ်စေမဲသည်ဖြစ်စေအသားရောက်မယွေ body shape မယွေပေါ့နော်အဲ့ဒီအချိန်မှာအလှကကြည့်တဲ့သူရဲ့အပေါ်မှာမူတည်ရဲ့ချစ်တဲ့စိတ်နဲ့ကြည့်လို့ရှိရင်အဲ့လိုကလှတယ်မုန်းတဲ့စိတ်နဲ့ကြည့်လို့ရှိရင်အဲ့လိုကမလှအောင်ဆိုတဲ့အရာလေးကိုသိရတယ်ပေါ့နော်တကယ်တမ်းအလှတရားဒီအပြင်ပိုင်း body figure appearance test ဆိုလို့ရှိရင်တကယ်ပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာကိုကဘယ်လောက်ထိပေါ့နော်ဒီတကဘာအလယ်မှာပေါ့ဘလောက်ဒီ advocate လုပ်ပေးနိုင်မလဲကိုနိုင်ငံကိုဘလောက်ဖွံ့ဖြိုးတိုးတက်အောင်လုပ်ပေးနိုင်မလဲကိုနိုင်ငံမှာရှိတဲ့အမျိုးမျိုးကိုဘလောက်ထိကိုစားပြုနိုင်မလဲဆိုတဲ့အရာကိုဒီဇော်စီရနေပြီးတော့တစင်ထပ်လို့အများကြီးလေးလောက်ဝင်ရတယ်အများကြီးတည်ရတယ်ပေါ့နော်အဲ့ရလေးတော့ကဲပါရှင်အဲ့ဆိုရင်ဒါအခုဒါစကားလေးလည်းပြောပြီးပြီဆိုတော့ challenge ပိုင်းလေးဆက်သွားမယ်နော် ready ဖြစ်ပြီလားရှင်ဟုတ်ကဲ့ပါ okay ပါအဲ့ဒါဆိုရင် okay ဒီတစ်ခေါက်မေးခွန်းနံပါတ်3ကကြတော့အာ play ကိုကြည့်ရမယ်ပလဲလေးကိုသိချကြည့်ပါအဲ့တော့ဒီမေးခွန်းလေးဒီ challenge လေးอ่ะဆိုရင်တော့ဒါပလဲကနေပြီးတော့အာစကလုံးလေးတွေကိုအတန်လုံးဝမထွက်ပဲနဲ့ပါဇက်နဲ့ပဲဒီလိုဟန်လေးလုပ်ပြီးတော့ပြောมาပဲဖြစ်ပါတယ်ပလဲပါဇက်ကဘာပြောလိုက်လဲဆိုတာလေးကိုကြည့်ပြီးတော့မှန်းပြီးတော့ဖြေပေးရမှာပဲဖြစ်ပါတယ်โอเคပါသိချလေးကြည့်ပေးပါစပါဘီเนาะမတည်လားထပ်ပြောပေးပါမယ်ထပ်ပြောပေးပါမယ်မမြင်လိုက်ရင်ခေပြောပြီနော်တကြားလုံးပြေးပါပြီရှင်55 second အဖြေလေးပြောပေးပါဦးမဖြေထားရသေးတော့ last chance ညီမလေးကတကြားလုံးပါပလဲလုံးပလဲလုံးအဲတကြားလုံးနဲ့ပလဲလုံးနဲ့ဘိုက်တောင်စာလာပြီကဲ okay ပါအဲ့ဒါဆိုရင်အပထမဆုံးပြောရမယ်ဆိုတော့ခုနကအာဦးဆောင်ကြီးရေပေါ့နော်ဖန်နေအဖွဲဘက်ကနေပြီးတော့ဒီတစ်ခေါက်မှာဆိုရင်တော့အမှတ်မရရှိပါဘူးရှင်ပလဲလုံးမဟုတ်ပါဘူးကိုနာမည်ကိုမပြောပါဘူးအမ်ညီမလေးရဲ့အဖြေကတော့လေ stay at home ပါတကြားလုံးနဲ့တော့ဆင်သွားပါတယ်ဒါမှမဟုတ်ပါဘူး stay at home ပါကိုဗစ်ကာလမှာပလဲတို့ဒါ stay at home ဆိုတော့အာဆောင်ပုတ်လေးကိုပေါ့နော်အမြဲပြောနေကြဖြစ်ပါတယ်ရှင် stay at home ပါရှင် okay ပါနောက်ထပ်မိခွန်းနံပါတ်4ကိုဆက်ပြီးတော့သွားချင်ပါတယ်ရှင်ပရိသတ်ကြီးဟဲ့အခုဆိုရင်တော့ Miss Universe မြန်မာပြိုင်ပွဲဝင်အလှမယ်လေးတွေကရမှတ်တမှန်သူတို့ရဲ့ပရိသတ်တွေကရမှတ်2မှတ်ရရှိထားပါတယ်ခင်ဗျာနောက်လာမယ့်ပိုင်းမှာလည်းဂိမ်းတွေကိုဘယ်လိုရှင်ပြိုင်ကစားသွားမလဲဆိုတာကိုဆက်လက်ကြည့်ရှုအားပေးလိုက်ကြရအောင်ခင်ဗျာโอเคပါနောက်ထပ်မေးခွန်းနံပါတ်4ကိုဆက်ပြီးတော့သွားချင်ပါတယ်ရှင်ဒီတစ်ခေါက်ဖိတ်ခေါ်မဲ့အလှမယ်လေးอ่ะကြတော့ဘလဲရိုးရဲ့အမ်ဘလဲရိုးရဲ့အလှမယ်မန္တလေးကိုစားပြုအလှမယ်လေးကိုဖိတ်ခေါ်ချင်ပါတယ်မင်္ဂလာပါမိတ်ဆက်ပေးပါအောင်ရှင်အလုံးမင်္ဂလာပါရှင်ညီမကတော့ Miss Universe မန္တလေးကိုစားပြုခင်လို့ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအခုဒီတစ်ခေါက်ဒါမန္တလေးကိုစားပြုအလှမယ်နဲ့အတူတူရှင်ပြိုင်ရမယ့် fan ကတော့ဟုတ်ကဲ့ပါဒီဘက်ကအကိုကြီးကိုစိုင်းတီမင်္ဂလာပါရှင့်ဟုတ်ကဲ့ပါမင်္ဂလာပါမင်္ဂလာပါအာဟုတ်ကဲ့ပါအခုအနေနဲ့ပေါ့နော်ဘလဲရိုးရဲ့မန္တလေးကိုစားပြုအလှမယ်ကိုမေးချင်တယ်မေးခွန်းလေးရှိရင်အခုမေးမြန်းလို့ရပါတယ်ရှင်ဟိုမစ်စ်ကမန္တလေးအရောက်နေနေပေါ့နော်ဒီမစ်စ်ကတိုင်းနဲ့ဆိုတော့
နိုင်ငံတကာစက်ကြိုင်မှုတွေပေါ့နော်ဘယ်လိုများတွင်နေယူလာလဲဘယ်လိုများဟိုအမြန်မာပြည်ကိုအကောင်းရပေါ့နော်စပြပို့စဉ်းစားလာလဲဆိုတာတစ်ချက်တော့ပြင်ချင်ပါတယ်ကြာပေါ့ယူကကြတော့ Miss Universe Mandalay ကိုစပြုဆိုတော့ပေါ့နော်ကိုနောက်ခါကြလို့ရှိရင်အခုစစ်ချက်မှာဆို body beauty brain ကိုပို့ပြီးတော့မှအားပေးကြရဲကွာကြောင့်အဓိကပထမအဦးဆုံးကကြတော့ body ကိုသူများပထမအဦးဆုံးမြင်မယ်ဆိုရင် body ကိုပို့ပြီးတော့ကြည့်မယ်ပေါ့နော်ကိုက body ကိုဘယ်လိုမျိုးလောင်းထိမ့်မလဲကို body ချိုးစားဘယ်လိုမျိုးပြမလဲပေါ့နော်အဲ့အရေးကြီးရဲပြီးကြလို့ရှိရင် brain mind ပေါ့နော်ယူကအားနဲ့ချက်ရှိရဲ့အတွက်မို့လို့ယူအကောင်းဆုံးဒီဘက်မှာကိုရဲ့public speaking ကြာအများအားလေ့ကျင့်နေရပေါ့နော်အဲအားလေးလေ့ကျင့်နေရပြီးကိုကကြေပြီညီမကိုစာပြုဖြစ်သွားမယ်ဆိုရင်တော့ခြားနိုင်ငံမှာကိုရဲ့နိုင်ငံကိုရဲ့မြို့ကိုရဲ့မြို့ကိုရဲ့နိုင်ငံတွေကိုအကောင်းဆုံးကိုမြန်မာနိုင်ငံဆိုတော့ကိုအကောင်းဆုံးဖော်ပြချင်တယ်အဲလိုမျိုးပေါ့နော်အဲ့တော့မိကုနံပါတ်4 challenge လေးရဆိုလို့ရှိရင်တော့ဒီတစ်ခေါက် challenge ကကြတော့မိကုနေတတ်စာလို့ရှိရင်ပလဲဘက်ကနေပြီးတော့သချင်းလေးတစ်ပုတ်ဖွင့်ပြမယ်ဖြေဆိုတဲ့အဖြေကိုလေသချင်းကောင်းစဉ်နာမည်လေးရရင်ရပါပြီသီဆိုသူမသိလဲကိစ္စမရှိဘူးပေါ့နော်ဟုတ်ကဲ့ပါသချင်းလေးဖွင့်မယ်နော်ရှုမဆုံးတော့သည်စိမ့်လေလေနှစ်စင်လေဝင်းတွေကတမျောတခေါ်ဆိုပြေလွင်ရိတ်သိမ့်ငိမ့်ဆိုပြန်လေဝင်းမဲ့ရွှေစင်ဤလိုဝင်စဘာအနံတွေနဲ့အသီးတွေသမ်းမြန်အောင်โอเคပါတချင်းလေးနားထောင်ပြီးပြီဆိုတော့စတင်ပြီးတော့ဖြေလို့ရပါပြီတချင်းနမယ်လေး15 second စတင်ပါပြီရှင်တည်းလေးပါဒီမှာတော့ကြားဘူးလို့ဒီတော့ကဆက်ကြည့်ပါမလားဆိုရင်စိတ်မကြားဘူးလို့โอเคပါအဲ့ဆိုဘလဲအဖြေပြောလိုက်မယ်မဟုတ်တော့ဘူးထင်တယ်โอเคပါဒီတစ်ခါကတော့နှစ်ဖွဲ့လုံးတမမမရရှိပါဘူးရှင်ဘာလို့လဲဆိုတော့ခုနတချင်းလေးရကြတော့တချင်းအမြီကတော့လူချွန်လူကောင်းလူကောင်းပဲဖြစ်ပါရဲ့ရှင်လူချွန်လူကောင်းပဲဖြစ်ပါရဲ့ရှင်ဒီဆိုသူသူ့မောင်ပဲဖြစ်ပါရဲ့ရှင်โอเคပါနှစ်ဖွဲ့လုံးအမမရရှိသွားပါဘူးရှင်ကဲပါမေကွန်နံပါတ်5အတွက်ဗလဲထပ်မံပြီးတော့အလှမယ်လေးတူကိုဖိတ်ခေါ်ချင်ပါရဲ့အဒီတစ်ခါဖိတ်ခေါ်မယ်အလှမယ်ကတော့ Miss Universe Calling ကိုစားပြုအလှမယ်ဖြစ်ပါတယ်မင်္ဂလာပါမိတ်ဆက်ပေးပါရှင်မင်္ဂလာပါအန်နာက Miss Universe Calling ကိုစားပြုလာမယ်အန်နာတည်ပြီးဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အဲဆိုရင်ဒီတစ်ခါCalling ကိုစားပြုအလှမယ်နဲ့ရှင်ပြိုင်ရမယ့် Fan တူကိုဗလဲနေနဲ့ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါကိုတီဟန်ထွတ်မင်္ဂလာပါရှင့်ဟုတ်မင်္ဂလာပါအကိုရေမိတ်ဆက်ပေးပါအောင်ရှင့်ဟုတ်ကျွန်တော်နာမည်ကတီဟန်ထွတ်လို့ခေါ်ပါတယ်ကျွန်တော်တော့မန္တလေးရပါဟုတ်ကဲ့ပါရှင့်အဲ့ဒါဆိုရင်ပလဲရိုဒါအခုစကားစမြည်လေးပြောတဲ့အနေနဲ့မေးချင်တဲ့မေးခွန်းလေးရှိရင်မေးလို့ရပါပြီရှင့်ဟုတ်ပါလေကိုအနေနဲ့ပေါ့နော်ဒီ Miss Universe မြန်မာတယောက် Miss Universe မြန်မာတယောက်ဖြစ်ဖို့ထိုက်တန်လာပေါ့နော်တို့ထိုက်တန်လဲဆိုရင်ကိုယ့်ရဲ့အရေးချင်းတွေကဘယ်လိုဘယ်လိုပေါ့နော်ဒီ Miss Universe မြန်မာ2020ဖြစ်ဖို့ထိုက်တန်လာလဲပေါ့နော်ဒီပြန်ဖို့ရစပြီးတော့ပြန်မယ်လို့ဆုံးဖြတ်ကြတယ်ကငါတို့ဒီ Universe တိုက်တယ်တော့လူတိုင်းကတော့ပြန်ကလေးကဒီတိုက်တယ်အတွက်ပြန်ကြတယ်ပေါ့နော်အဲ့တော့ကျတော့ကိုယ့်ကိုယ်ကတော့လုံးဝ 100% ထိုက်တန်တယ်လို့ယူကြည်ထားပါတယ်ခံလိုက်ခံယူထားပါတယ်ဒီတစ်ခေါက်ကတော့မေခွန်လေးပေါ့ညံဆန်းမေခွန်ပုံစံလေးတစ်ခုမေးမြန်းมาပဲဖြစ်ပါရရှင်အဲ့တော့တေချာလေးနားထောင်ပြီးပါနော်ဘယ်လဲဖတ်ပြပေးပါမယ်ညံစမ်းမေကွန်လေးကိုအလုံး ready လား ready ပါမေကွန်နံပါတ်5ကတော့လက်5ချောင်းထောင်ထားတယ်ဟိုဘက်အိမ်ကလူကလက်တစ်ဖက်ဝေးရမ်းရင်နှုတ်ဆက်တယ်သူ့မိမကထမင်းခူးနေတယ်အဲ့တော့အခုပြောခဲ့တဲ့အထဲမှာလက်ပနှစ်ချောင်းပြောခဲ့တယ်လေချောင်း20ချောင်း20 okay ကိုတီဟန်ထွက်ရဲ့ဖြေကတော့ချောင်း20ဖြစ်ပါတယ်ဟုတ်ကဲ့ပါ15 second ပြည့်သွားပြီဟုတ်ကဲ့ပါကိုတီဟန်ထွက်ရဲ့အချောင်း20ဆိုတဲ့အဖြေကတော့မှားပါရရှင်အချောင်း20မဟုတ်ပါဘူးရှင်လက်ချောင်း10ချောင်းပဲဖြစ်ပါတယ်10ချောင်းပဲဖြစ်ပါတယ်လက်5ချောင်းထောင်ထားပြီးတော့ဟိုဘက်အိမ်ကနေပြီးတော့လှမ်းပြီးနှုတ်ဆက်လိုက်တော့စုစုပေါင်းစေချောင်းပါစေချောင်းပါရှင်သူမိမထမေးခူးနေတာဘာမှမဆိုင်ပါဘူးရှင်
อาสอยเนาะดิตะคอกแหละอำ่ไม่ยาชิบาวရှင်3ญา3ญาเว้ยဖြစ်ပါတယ်เนาะဟုတ်ကဲ့ပါရှင်အဲ့တော့မိန်းကောနံပါတ်6နောက်ထပ်အလောက်မယ်တူကိုဘလဲဘက်ကနေပြီးတော့ဖိတ်ခေါ်မယ်အာဒီတစ်ခေါက်ကတော့ Miss Universe မြဝတီကိုစားပြုအလောက်မယ်လေးကိုဖိတ်ခေါ်ချင်ပါတယ်မင်္ဂလာပါဟုတ်မင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့ပါအဲ့ဆိုရင်ညီမလေးနဲ့ရှင်ပြန်ရမယ့် fan လေးဘယ်သူဖြစ်မလဲဆိုတာလေးကိုမဖိတ်ခေါ်လိုက်မယ်နော်ခေပါအဲ့ဆိုရင်ဒီတစ်ခေါက်ကတော့ထူးထူးခြားခြား user name လေးပေါ့နော်ကြည့်ရကြောင်းတက်နေတယ်ထင်ပါတယ် roll number 34 UOPM first year okay မင်္ဂလာပါမင်္ဂလာပါမင်္ဂလာပါရှင်မိတ်ဆက်ပေးပါအောင်ရှင် roll number 34တော့မဟုတ်လောက်ဘူးထင်ပါတယ်ရှင်ชื่อบัวซวนหลุมဖြစ်ပါတယ်โอเคပါအဲ့ဆိုရင်ဒီကဘောနော်အခုအနေနဲ့ဘလဲရိုရဲ့ Miss Universe မြဝတီကိုစားပြုအလှမဲ့လေးကိုမေးချင်တဲ့မေးခွန်းလေးအခုတစ်ခုလောက်မေးပါရှင်ဟေးကိုဘဝမှာလေးစံပြထားတဲ့အမျိုးသမီးစံပြထားတဲ့အမျိုးသမီးโอเคပါโอเคညီမဘဝမှာစံပြထားတဲ့အမျိုးသမီးဆိုလို့ရှိရင်ညီမမိခင်ပဲဖြစ်ပါတယ်ညီမဘဝမှာတန်မိုးထားရဆိုတာညီမမိခင်ပါညီမကဟိုငငယ်ကလေးပေါ့နော်ညီမမိခင်ရဲ့သွန်သင်ဆုံးမမှုအောင်မှာကောင်းမွန်စွာကြီးမြတ်လာတဲ့ဒီတယောက်ဖြစ်တဲ့အတွက်ကြောင့်ပေါ့ညီမအမိအရာညီမရဲ့စံပြထားတဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်ပြီးတော့နောက်ထပ်ညီမဘဝမှာစံပြရတဲ့အမျိုးသမီးတူရှိပါတယ်အဲ့ဒါကတော့ဒေါအောင်ဆန်းစုကြည်ဖြစ်ပါတယ်ဘာလို့လဲဆိုတော့ညီမတို့နိုင်ငံတနိုင်ငံလုံးတက်ပေါ့နော်ရှေ့ရနေမိန်းမသားတူအနေနဲ့ပူဆောင်ပြီးတော့နိုင်ငံအကျိုးတွေတည်ထူနေရပေါ့နော်ပြီးနိုင်ငံရဲ့အကျိုးချမ်းမြတ်မှာမှုဖြစ်လို့ရေနဲ့အမျိုးသမီးရဲ့အရှေ့ကနေဥဆောင်လမ်းပြနေရဲ့အထူးသဖြင့်ကျမတို့ Miss Universe လို့မျိုးပေါ့နော်ဒီကမ္ဘာလေမှာရေပေါင်းကျန်းနိုင်တဲ့အမျိုးသမီးတွေကိုပေါ့နော်အရှေ့ကနေပြီးတော့ဘယ်အမျိုးသမီးကညီမတို့အတွက်ဥဆောင်လမ်းပြဖြစ်မယ်လို့ဟိုချင်လဲဆိုရင်မျိုးပေါ်ပေါ့မှာပေါ့နော်ညီမဒီဒေါ်ဆန်းစုကြည်ကို inspire ရန်ရှိတဲ့အတွက်ကြောင့်ညီမဘဝမှာအမျိုးဒေါ်ဆန်းစုကြည်ကလည်း inspire ဖြစ်တဲ့ဗီဒီယိုဖြစ်ပါတယ်စစ်စစ်ဖြစ်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါပြည့်ပြည့်စုံစုံလေးဖြည့်သွားပေးရညီမလေးကျေးဇူးတင်ပါတယ်အဲ့ဆိုရင်အခု challenge လေးစမနော်excited ဖြစ်နေပြီလားရှင့်โอเคပါဒီတစ်ခေါက် challenge ကြီးอ่ะจ้ะတော့ဒါဖြေရမှာလေးကြီး yes or no เมคุนလေးပဲဖြစ်ပါတယ်အဲ့တော့ပလဲရနေပြီးတော့เมคุน3ခုကိုเมသွားมาပါเมคุนအတူလေး3ခုပေါ့เนาะเมคุนတစ်ခုသုံးပြီးတိုင်း yes or no ဖြေပေးပါyes or no ဖြေဆိုသူအမြန်ဆုံးနဲ့အမှန်ကန်ဆုံးဖြေဆိုသူကိုအမှတ်ပေးသွားမှာဖြစ်ပါတယ်အဲ့တော့မေခွန်းအတူလေး3ခုကိုပထမဆုံးမေခွန်းလေးစတင်ပါမယ်ရှင့် Miss Universe မြန်မာပွဲတွေထဲမှာတစ်နှစ်တည်း winner 2ယောက်ရွေးခဲ့တာမရှိဘူး yes no ရှိပါတယ်ရှင်ဘယ်လိုလို့2015 2016တခါတည်းဒါရွေးချယ်ခဲ့တာပဲဖြစ်ပါတယ်ရှင်အဲ့တော့အဖြေကတော့ no ဖြစ်တဲ့အတွက်ဒါခုနကကိုစွမ်းအနိုင်ရရှိသွားတာပဲဖြစ်ပါတယ်နောက်ထပ်မေခွန်းနှစ်ခုကြံသေးတယ်ခဏလေးတော့မပြီးသေးဘူးရှင့်နောက်ထပ်မေခွန်းနှစ်ခုမှာမေခွန်းနံပါတ်1ကတော့မနစ်ကပြိုင်ပွဲဝင်23ဦးဝင်ပြိုင်ခဲ့တယ် yes or no no yes မနစ်ကပြိုင်ပွဲဝင်23ဦးဝင်ပြိုင်ခဲ့တဲ့အဖြေကတော့ yes ဖြစ်ပါတယ်မနစ်ကပြိုင်ပွဲဝင်စုစုပေါင်း23ဦးဖြစ်ပါတယ်ရှင်နောက်ဆုံးတစ်ခုမေကွန်နံပါတ်3ကတော့ထက်ထထိုး national costume suit ကို2016ခုနှစ်မှာရရှိခဲ့ yes or no yes ဒီဖြေရဆိုရင်တော့နှစ်ဦးစလုံးမှန်ပါတယ်2016ခုနှစ်မှာမထက်ထထုံးက National Costume Suit ကိုရရှိခဲ့ရပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ခုနကမေကွန်3ခုမှာဆိုလို့ရှင်တော့ဒါကျမတို့ရဲ့ Miss Universe မြဝတီဘက်ကအဖြေမှန်တစ်ခုပဲရရှိပြီးတော့ဒါကိုစွမ်းဘက်ကအဖြေမှန်3ခုစလုံးရရှိရဖြစ်တဲ့အတွက်ဒါဘယ်လိုလုပ်ဒါကကြတော့ short question လေးဖြစ်တဲ့ဒါ fan နေအုပ်စုဘက်ကနေပြီးတော့စုစုပေါင်းရမှတ်တမှတ်ဆက်လက်ပြီးတော့ရရှိသွားမှာဖြစ်ပါတယ်အဲ့တော့အခုချိန်မှာဆိုလို့ရှင် update အရာဒါ fancy ဘက်ကနေပြီးတော့သုံးမှတ်နဲ့ဒါဥဆောင်နေပါတယ်နောက်ထပ်မေကွန်းနံပါတ်ခုနှစ်လေးကိုဆက်ပြီးတော့သွားချင်ပါတယ်အခုပိုင်းမှာလဲပရိသတ်တွေကပဲရမှတ်တမှတ်ထမှန်ရရှိခဲ့တာကြောင့်ပြိုင်ပွဲဝင်လာမယ့်လေးတွေကတမှတ်သူတို့ရဲ့ပရိသတ်တွေကသုံးမှတ်အသီးသီးရရှိထားပါတယ်နောက်လာမယ့်ပိုင်းမှာလဲဘယ်လိုမျိုးရင်ခုန်စိတ်လုံရှားစရာကောင်းတဲ့ဂိမ်းတွေကိုရှင်ပြိုင်သွားမလဲဆိုတာဆက်လက်ကြည့်ရှုအားပေးလိုက်ကြရအောင်ခင်ဗျာမေခွန်းနံပါတ်ခုနှစ်လေးမမေးခင်ပါဆိုရင်တော့ဒါဒီမေခွန်းကိုဖြေဆိုမဲ့ဒါညီမတို့ရဲ့ Miss Universe ဘယ်မျိုးကိုစားပြုလေးကိုဖိတ်ခေါ်ရင်ကောင်းမလဲဆိုတော့အာโอเค
ဒီတစ်ခေါက်ကတော့ Miss Universe ဖအံကိုစားပြုအလှမယ်ကိုဖိတ်ကြောက်ကြပါရဲ့ရှင်မင်္ဂလာပါမင်္ဂလာပါဖအံကိုစားပြုအလှမယ်အနေနဲ့ပထမဆုံးမိတ်ဆက်ပေးပါအောင်ရှင်အားလုံးပဲမင်္ဂလာပါညီမကတော့ Miss Universe ဖအံကိုစားပြုအနေနဲ့ဝင်ရောက်ရှိနိုင်နေတဲ့ဖြူတန့်ချောက်ဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အဲဆိုရင်ဒီကနေ့ဖအံကိုစားပြုအလှမယ်နဲ့အတူတူအမ်ဒါဖြေဆိုရှင်ပြိုင်ရမယ့် fan တဦးကိုဖိတ်ခေါ်ချင်ပါတယ်ဒီတစ်ခေါက်တော့ပလဲဖိတ်ခေါ်မယ့် fan ကတော့ဟုတ်ကဲ့ကိုမင်းထပ်ပိုင်မင်္ဂလာပါရှင်မင်္ဂလာပါပလဲမင်္ဂလာပါမင်္ဂလာပါရှင်အကိုရေအကိုမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်နာမည်ကတော့မင်းထပ်ပိုင်ဖြစ်ပါတယ်ကျွန်တော်ကတာချီလေးမျိုးကပါဟုတ်ကဲ့ပါအကိုရေအကိုဘက်ကနေပြီးတော့လေဘလဲရရဲ့ Miss Universe ဖအံကိုမေးချင်တဲ့မေးခွန်းလေးရှိရင်အခုဆက်ပြီးတော့မေးလို့ရပါတယ်ရှင်။ဟုတ်ကဲ့။ဟောပေါ့ဖြူတန်ချောအနေနဲ့သူကဘလိုရမလဲကိုက MRT 4မှာလည်းတရုတ်ဆောင်တယောက်ဖြစ်တယ်လို့ကိုကနုပညာလမ်းကြောင်းမှာလည်းနာမည်ရပြီးသားလူတအူးဖြစ်တယ်ပေါ့။လူတအူးလည်းဖြစ်တဲ့အနေနဲ့ကိုကပြီးတော့မနစ်ကလည်းမနစ်ကဖအံနှစ်နှစ်ဆက်တိုက်ကိုပေးမှန်ကောင်းကောင်းရရှိခဲ့တဲ့မျိုးလည်းဖြစ်တဲ့အတွက်ဒီနေ့မှာဖအံမျိုးအတွက်ကိုကဘယ်လောက်ထိစူးစမ်းပြီးတော့ပြင်ဆင်နေလဲဆိုတာလေးကိုသိချင်ပါတယ်။ဟုတ်ကဲ့ပါ။ညီမပေါ့နော်အခုညီမတို့ဒီအခုပြောသလိုပဲပေါ့နော်ဒီဖအံကညီမတို့ placement ကောင်းတဲ့အဲကိုစားပြုရတဲ့ဒီဟိုဖြစ်တယ်ပေါ့နော်။အဲမျိုးဖြစ်တယ်အဲ့အတွက်ကြောင့်မို့လို့ညီမအများကြီးစူးစမ်းပြင်ဆင်နေရဲ့နောက်ပြီးတော့ body buy ကိုလည်းစူးစမ်းရဲ့နောက်ပြီးတော့ fan နဲ့ advice ပေးရဲ့ဒီဘ ഹു တူတန်းနဲ့ပတ်သက်တဲ့ knowledge တွေကိုလည်းညီမအကောင်းဆုံးတက်နိုင်တဲ့လောက်ညီမစူးစမ်းပြီးတော့အခုပြင်ဆင်နေပါရဲ့ရှင်။ကဲအဲဒါဆိုရင်ဒါမေးခွန်းလေးတွေလည်းမေးပြီးပြီဆိုတော့ challenge ပိုင်းလေးပဲစမယ်။အဲဒီတစ်ခေါက် challenge လေးကတော့လည်းညံစမ်းလေးပဲဖြစ်ပါတယ်။ဒီညံစမ်းလေးကိုသေးသေးချာချာလေးနားထောင်ပေးပါ။အခြေကတော့လွယ်လွယ်လေးပါ။ Okay အဲဆို ready ပြီလား? ready ပါ။ညီမ9ယောက်လုံးအလုတ်ရှုပ်နေတယ်တဲ့တီတီကစာဖတ်နေတယ်မီမီကဟင်းချက်နေတယ်မေမီက chess ကစားနေတယ်တီတာကတော့အဝတ်လျှော်နေတယ်တဲ့ဒီတော့9ယောက်မြောက်ညီမလေးကမလုပ်နေတယ်လဲဖြေပေးပါရှင့် chess ကစားနေရအ chess ကစားနေရသူလည်းပဲကျဲအဲ့ဆို2ယောက်လုံး chess ကစားနေရဆိုတာကျင်းတည်ပြီပေါ့နော်သိနေပါပြီ။သိနေပါလေ။ဟုတ်ကဲ့ပါ။အဲ့ဒါဆိုရင်အဖြေမှန်လေးကိုပြောချင်ပါတယ်။အဖြေမှန်ကတော့ဘလဲရိုဒါ9ယောက်မြောက်ညီမကတော့ဟုတ်ပါရဲ့ chess ကစားနေပါရဲ့။မီမီနဲ့အတူ chess ကစားနေရပဲဖြစ်ပါရဲ့။ဘာလို့ဆို chess ဆိုတဲ့ game ကဒါ2ယောက်ကဆော့ရတဲ့ game ဖြစ်တဲ့အတွက်ကြောင့်မလို့ chess ကစားနေရပဲဖြစ်ပါရဲ့ရှင်။အခုလိုမျိုးဒါအဖြေမှန်ကိုတော့အမြန်ဆုံးဖြေဆိုတာတော့ဘလဲရိုရဲ့ Miss Universe ဖအံဖြူတန်ချောပဲဖြစ်ပါရဲ့။ဟုတ်ကဲ့ပါမေးခွန်းနံပါတ်8အတွက်ကတော့ဒီတစ်ခေါက်ပလဲရို့နောက်ထပ်အလှမယ်တူရွေးချယ်ရမယ်ဆိုရင်တော့မင်းဘူးကိုစားပြုအလှမယ်ညီမလေးကိုဖိတ်ခေါ်ချင်ပါတယ်ညီမလေးမိတ်ဆက်ပေးပါအောင်နော်ဟုတ်အလုံးပဲမင်္ဂလာပါညီမကတော့ Miss Universe မင်းဘူးကိုစားပြုလာမယ် H2 ခင်မဲ့ဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါညီမလေးဒီတစ်ခေါက်ညီမလေးနဲ့ရှင်ပြိုင်ရမယ့် fan တူကိုပလဲဖိတ်ခေါ်ရမယ်ဆိုရင်တော့မင်္ဂလာပါကိုအောင်တီဟခိုင်ရေမင်္ဂလာပါမကြီးကျွန်တော်နာမည်ကတော့အောင်တီဟခိုင်ပါကျွန်တော်ရန်ကုန်ကပါပဲခင်ဗျဟုတ်ကဲ့ပါအခုဝက်ထားရလေးလုံးဝပြပါအောင်ပလဲတို့တေချာလေးမြင်ရအောင်လို့ဆလွယ်လေးကိုဆလွယ်လေးချစ်စရာလေး Miss Universe မြန်မာဒါပြိုင်ပွဲဝင်နေရဲ့ search မှာလားပလဲမမီတလောင်နော်ဟုတ်တယ်ပြန်ဝင်ဝင်နေရဆက်တော့ဟိုလေဖန်နေခေါ်တော့ဟောတော့ရတာလေကျွန်တော်ဖန်ဟုတ်ကဲ့ပါကိုအနေနဲ့ပေါ့နော်မေးချင်တဲ့မေးခွန်းလေးရှိရင်ဒါညီမလေးမင်းဘူးကိုစားပြုလှမယ်ဦးမေးပေးပါအောင်ရှင်ညီမလေးအနေနဲ့ပေါ့နော်ဒီနှစ် Miss Universe ညီမ2020မှာညီမလေးမဟုတ်ဘဲနဲ့တခြားပြိုင်ပွဲဝင်နေတဲ့ကဘသူ့ကို Miss Universe ညီမ2020ဖြစ်နေကြတာလေဟုတ်ကဲ့ညီမအနေနဲ့ပေါ့နော်တခြားပြိုင်ပွဲညီမအကုန်လုံး Miss Universe Crown အကုန်လုံးပေးရှင်ပါရဲ့အကုန်လုံးနဲ့လည်းထိုက်တန်နဲ့အကုန်လုံးမှာလည်းတိုးလှကိုစီနဲ့ရှိပြီးသားညီမကိုယ်တိုင်ဆိုလည်းအလှအကုန်လုံးခုပြိုင်နဲ့38ရောင်းလောက်အလှကိုစီရှိပြီးသားဖြစ်တဲ့အတွက်အကုန်လုံး Crown နဲ့ထိုက်တန်နဲ့ဘသူ့ကိုဖာပေးခြင်းနဲ့ဘသူ့ကိုမှ Crown ပေးခြင်းနဲ့ဆိုရင်ညီမမှမရှိပါဘူးရှင်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါရှင်အဲ့ဒါဆိုရင်အခုဒါဖြေဆိုပြီးပြီဆိုတော့ Blair Challenge လေးစမယ်နော် Ready ပဲလားရှင်နှစ်ဖက်စလုံးဟုတ်ပါဘူးပါ။ဟုတ်ပါဒီတစ်ခေါက်ကလည်းမေးခွန်းလေးကခုနကလိုညံစမ်းလိုမျိုးမေးခွန်းလေးပဲပေါ့နော်။မေးခွန်းလေးက
รวยบาร์เออพี่เลี้ยเลยรวยบาร์เช่นเออตีชาลีน่าทำบุรุษรู้เลยเนาะเมกุนนัมเบชิกาโรไมเคิลเมม่าคลีต้องยาวชีเอปัตมาคลีอาเอปรอลดูดิอาคลีอาเมย์นัมเมซูโรตัดดิอาคลีนัมเมย์อับดูเลยพี่บาร์เช่นสังอาเซกันซาเดมาบีไมเคิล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 พี่มันก็รอไมเคิลฮุชมาฮุมาบ่เนาะだแม่เลยไมเคิลฮุบไปเลยရှင်โอเคว่ะညီမလေးညီမလေးအရင်ဆုံးဖြည့်ရာဆိုတော့ဗောနောမှန်ပါတယ်နှစ်ဖက်စလုံးမှန်တယ်သို့တော်လည်းဘလဲရဲ့မင်းဘူးကိုစားပြူလှမယ်လေးကအရင်ဆုံးဖြည့်ဆိုသွားတာဖြစ်တဲ့အတွက်ဆက်ပြီးတော့တမတ်ရရှိမှာဖြစ်ပါတယ် congratulations ပါနောက်ဆုံးအလှမယ်ကိုဖိတ်ခေါ်มาဖြစ်ပါတယ်ဒါတော့နောက်ဆုံးအလှမယ်ဆိုတော့ဘလဲတို့ခု6ယောက်အလှမယ်6ဦးကိုဖိတ်ခေါ်ထားတာဖြစ်တဲ့အတွက်နောက်ဆုံး2ဦးပဲကြံมาတော့တယ်သူကတော့ဘလဲရဲ့ Miss Universe မကွေးကိုစားပြီးအလှမယ်လေးပဲဖြစ်ပါတယ်ရှင်ညီမလေးရေမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာပါရှင်ဟုတ်ကဲ့ပါညီမလေးကိုကိုမိတ်ဆက်ပေးပါအောင်ရှင်ကဲအားလုံးပဲမင်္ဂလာပါညီမကတော့ Miss Universe မကွေးယဉ်ခံဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါအဲ့ဆိုရင်အခုမကွေးကိုစားပြူအလှမယ်လေးနဲ့ဒါရှင်ပြန်ရမယ့် fan လေးတူနောက်တစ်တူကိုပလဲထပ်ပြီးဖိတ်ခေါ်ခြင်း ਨੇ အာဒီတစ်ခေါက်ဖိတ်ခေါ်မယ့် fan ကတော့ဒီဘက်မှာစိမ့်စိမ့်လေးနဲ့မင်္ဂလာပါမင်္ဂလာပါရှင်အောင်လေးမိတ်ဆက်ပေးပါဦးโอเคရှင်နမေအားရှင်တက်လို့ခေါ်ပါတယ်ဒီမေရင်အားရှင်တက်မေမှာရှင်ကရန်ကုန်ရပါပဲဟုတ်ကဲ့ပါရှင်အဲဆိုရင်မောင်လေးအနေနဲ့ပေါ့နော်ဘလဲရဲ့မကွေးကိုစားပြူအလှမယ်လေးကိုမေးခွန်းလေးမေးချင်မေးမြန်းလို့ရပါတယ်ရှင် Miss Universe မြန်မာရဲ့ organization ရဲ့ပေါ့နော်အားတာချက်ကပါလဲသိချင်ပါတယ်ဟုတ် Miss Universe မြန်မာရဲ့ organization ရဲ့အားတာချက်ကတော့ဒါ Big Five ပွဲတဲ့မှာသူကတခုအပါဝင်ဖြစ်တယ်ပြီးတော့ဒါ Miss Universe လို့ပြောလိုက်တာနဲ့အကုန်လုံးရဲ့ဟိုစိတ်ဝင်စားမှုခံရတယ်ပြီးတော့နာမည်အကြီးဆုံးလည်းဖြစ်တယ်အဲဒါကတော့ဒါ Miss Universe မြန်မာရဲ့အားသာချက်ပဲဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်အဲဒါဆိုရင်အခု challenge လေးစမယ်ပေါ့နော်ဘလဲရူတယောက်နဲ့တယောက်ချင်းချင်းလဲမေးခွန်းလေးမေးပြီးပြီဆိုတော့ဒီတစ်ခေါက် challenge လေးကတော့ဒါညံစမ်းလေးမေးရနည်းနည်းများသွားပြီဆိုတော့နောက်ထပ်တစ်မျိုးလေးမေးမယ်ဒီတစ်ခေါက်ကျတော့ဘလဲရူပုံလေး၃ပုံပြမယ်အဲ့ဒီပုံကိုကြည့်ပြီးတော့ဘာအသီးရွက်လဲဆိုတာကိုဖြည့်ဆိုရမှာဖြစ်တယ်အဲ့တော့ပုံလေး၃ပုံကိုအခုဘလဲ screen sharing လုပ်ပြီးတော့ပြသမှာဖြစ်ပါတယ်ပရိသတ်ကြီးခုပြသထားတဲ့ပုံ၃ပုံကိုကြည့်ရှုပြီးအသီးရွက်နံပါတ်တစ်မျိုးကိုဆက်ဆက်စဉ်းစားပြီးတော့အဖြေကိုဖြည့်ပေးရမှာပဲဖြစ်ပါတယ်ဆုံးရတေချာပြီလားရှင့်ထပ်ပြပေးရမလားရှင့်အဲ့ဒါဆိုရင်အဖြေမှန်လေးကတော့၃ပုံစလုံးကကစွန်းရွက်ကိုဖော်ပြရပဲဖြစ်ပါတယ်ကစွန်းရွက်ကိုဖော်ပြရပဲဖြစ်တဲ့အတွက်ကြောင့်မလို့ဘလဲတို့ဒါမကွေးကိုစားပြုအလှမယ်လေးကအမြန်ဆုံးဖြည့်ဆို့ထားတာဖြစ်တဲ့အတွက်တမတ်ရရှိသွားပါပဲဖြစ်ပါတယ် congratulations ပါဟုတ်ကဲ့ပါအခုချိန်မှာဆိုရင်တော့ Blair ရဲ့နောက်ဆုံးတဦးကြန့်ရှိနေတာကတော့ဒီဘက်ကဖြူနဲ့ကိုကောင်းဆက်လင်းဖြစ်ပါတယ်မင်္ဂလာပါမောင်လေးရေအခုဆိုရင်ဒါမောင်လေးရဲ့ special chance တခုရရှိမှာပဲပေါ့နော်ညီမောင်လေးရဲ့ special chance ကဘာဖြစ်မလဲဆိုတာအသိချင်ပြီလားအသိချင်ပါအဲ့ဒါတော့အခုခိုင်းဆိုလို့ရှိရင်တော့ဒါဗလဲကနေပြီးတော့တွဲပေးတာပေါ့နော်ကိုနဲ့ရှင်ပြန်ရမယ်အလှမယ်နဲ့ဒါ fan တွေကိုတွဲပေးတာပါဒီတစ်ခါမောင်လေးကကြတော့မောင်လေးနေနဲ့ကိုဖြည့်ခြင်းနဲ့အလှမယ်တဦးကိုကိုယ်တိုင်ရွေးချယ်ခွင့်ရမှာဖြစ်ပါတယ်ဘသူနဲ့ရှင်ပြန်ခြင်းလဲဆိုတာလေးကိုပြောပေးပါအောင်ရှင်ဒါလေးကတော့ special chance လေးပါရှင်ဒါရီကိုစားပြုမဟန်လေးပါဟုတ်ကဲ့ပါအဲ့ဒါဆိုရင်တော့အခုရှင်ပြန်ရမယ်သူကတော့ညောင်ဒီကိုစားပြုအလှမယ်ဖြစ်ပါရဲ့ရှင်ညီမလေးမင်္ဂလာပါကဲမောင်လေးဒါဘလဲရောပေါ့နော်အရင် challenge မစခင်တယောက်နဲ့တယောက်ပူတည်အောင်လို့မောင်လေးနေနဲ့မေးချင်တဲ့မေးခွန်းလေးရှိရင်လည်းဒါညီမလေးကိုမေးလို့ရပါတယ်ဒီပါဟုတ်အမဟန်လေးနေနဲ့ Miss Universe winner ရဲ့မှာဘသူ့ကိုအားကြဆုံးလဲဘာကြောင့်အားကြလဲသိချင်ပါတယ်
โอเคนี่มาเอ็มมีก็มีอะไรนี่มาพี่เนี่ยพี่อ่ะตะคุบไปใช่ป่ะ Miss Universe Winner ไอ้เนี่ยมาส่วนนี่มาก็ Katrina Grill ยังตบจ๋าไปโอเคป่ะอ่ะส่วนไอ้คู่นอกซ้อมเมคอน Challenge เลยไปจั่นเนาะดิเมคอนเนี่ยยังหล่วยเลยเออเมียนๆพี่มายามดิตะคอกกูปฐมอ๋องซ้อมพี่ไอ้ตัวไปมาป่ะอตันใหญ่หนูถั่วลาไปไม่หอบเว้ยเนี่ยลงอ่ะเมียนซ้อมพี่ไหนเนี่ยตัวไปมาไปဖြစ်ไปเออ Ready ဖြစ်ပြီเนาะเมียนๆလေးဖြစ်ပြီဘို့လို့ရယ်เนาะโอเคป่ะနောက်ဆုံးเมคอนကတော့ဘလဲရိုးရဲ့ Miss Universe Myanmar 2019 winner ဆိုရှင်ရဲ့ nickname ဖြေပါ Superman โอเคပါ congratulations ပါရှင်ကိုကောင်းဆက်လေးရေမေကွန်းအဖြေလေးမှန်ကန်သွားပါတယ်အရန်လည်းမြန်ပါတယ်စုံးတာလည်းစစင်းဖြေနိုင်တယ်ဆိုတော့အဲ့တော့အခုလက်ရှိမှာဆိုရင်ဒီနောက်ဆုံး round မှာတော့ဒါ Fanny ဘက်ကနေပြီးတော့တမတ်ထပ်ပြီးတော့ရရှိသွားမှာပဲဖြစ်ပါတယ်ရှင်ဒီတစ်ခေါက်အစီအစဉ်မှာဆိုရင်တော့ဗောနော fancy ရောဒါ blue ရဲ့ miss တွေရောအကုန်လုံးတော်တော်လတ်လတ်နဲ့အကုန်လုံးပျော်ရွှင်စရာကောင်းစွာဖြေဆိုပြီးတော့အကုန်လုံးအတီးတီးလေးမှတ်စီရရှိရဲ့အတွက်ဒီတစ်ခေါက်မှာတော့အနိုင်အရှုံးရဲ့လို့တော့အမရှိပါဘူးရှင်အနိုင်ရှုံးရဲ့လို့တော့အပြောလို့တော့မရတော့ပါဘူးရှင်သို့တော်လည်း blue တို့အထူးခြားတဲ့အစီအစဉ်လေးတစ်ခုပါတယ်အဲ့ဒါပါလဲဆိုတော့အခု blue တို့လက်ရှိဖြေဆိုတဲ့ fancy အနေနဲ့ပေါ့နော်အခုလိုမျိုးဖြည့်ဆိုးတဲ့အခါမှာမှန်မှန်ကန်ကန်ဖြည့်ဆိုးနိုင်တဲ့ fan တွေရောဘလဲရို Miss Universe Myanmar Organization ကနေပြီးတော့ 9,000 နဲ့ငွေဖြည့်ကတ်ချီးမြှင့်ပေးသွားမှာဖြစ်ပါရဲ့ရှင်အဲ့တော့ congratulations ပါအခုလိုမျိုးဖြည့်ဆိုးပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်ရှင်ဒီနေ့ရှင်ပြိုင်မှုမှာတော့ပြိုင်ပွဲဝင်အမယ်လေးတွေနဲ့ပရိသတ်တွေရဲ့ရှင်ပြိုင်မှုကတော့အကျိတ်နဲ့ရှင်ပြိုင်ကစားကြပြီးလေးမှတ်လေးမှတ်နဲ့တရည်ရလည်းရရှိခဲ့ပါတယ်။နောက်လာမယ့်ပိုင်းမှာလည်းဘယ်မျိုးကိုစားပြုအမယ်တွေနဲ့သူတို့ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်တွေရှင်ပြိုင်ကစားကြမလဲဆိုတာဆက်လက်အားပေးဖို့ကိုလည်းဒီနေရာကနေဖိတ်ခေါ်လိုက်ပါရခင်ဗျာ။မှန်ပါတယ်။စုံးတာလည်းစစင်းဖြေနိုင်တယ်ဆိုတော့